ိုင်ငံကိုစစ်ပွဲဖြစ်အောင်ထိမဆောက်ဆိုင်ပဲယူကရိန်းကဲ့သို့ဆက်ဆံဖို့တူရကီသမ္မတရီဆက်တိုင်ရဲ့အာဒူဂန်ကမက်လာတရက်အင်္ဂါနေ့ကတောင်းဆိုလိုက်ပါတယ်Avrupa Birliği üyesi ülkelere diyorum ki ယူကရိန်းမှာမြင်တွေ့နေရတဲ့အလားတူရိုင်းပွဲမှုမျိုးတူရကီကိုလည်းပြသပါလို့အာဒူဂန်ကအန်ကာရာမှာပြုတ်လုတဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်တူရကီဟာ1988ခုနှစ်ကတည်းက EU အဖွဲ့ဝင်ဖြစ်ဖို့ကိုယ်စားလှယ်လောင်းဖြစ်ခဲ့ပေမဲ့မကြသေးမီနှစ်များအတွင်းအာဒူဂန်ရဲ့အာဏာရှင်ဆန်တဲ့အုပ်ချုပ်မှုကိုဘရက်ဆဲလ်ကပုံမဝေဖန်ခဲ့ရာကဆွေးနွေးပွဲတွေအဆင်မပြေဖြစ်ခဲ့ရပါတယ်ဥရောပပါလီမန်မှာဇီလန်စကီးကိုအလွန်တော်ကြောင်းချီးကျူးဂုဏ်ပြုခဲ့ကြတယ်ဒါပေမဲ့အဲ့ဒီအတွက်ကတ်ဆိုးတစ်ခုလိုတယ်တူရကီကအဲ့ဒါကိုစောင့်နေမှာမဟုတ်ဘူးလို့အာဒိုဂန်ကဆိုပါတယ်နေတိုအဖွဲ့ဝင်ဖြစ်တဲ့တူရကီအတွက်ဘာကြောင့်လိုအပ်တဲ့စစ်လက်နက်ပစ္စည်းတွေမထောက်ပံ့တယ်လဲလို့၎င်းကထပ်လောင်းပြောကြားခဲ့ပါတယ်ရုရှားနဲ့ယူကရိန်းနှစ်နိုင်ငံစလုံးနဲ့ရင်းနှီးတဲ့ဆက်ဆံရေးရှိတဲ့တူရကီဟာကျူးကျော်ဝင်ရောက်မှုအပေါ်ပြည်ရဲ့ကြွယ်ဝတဲ့ရည်တည်မှုအဖြစ်နှာစည်းနေခဲ့ပါတယ်မကြသေးမီနှစ်တွေအတွင်းကမော်စကိုကိုချဉ်းကပ်ပြီးနေတိုမိတ်ဆက်တွေရဲ့ဆန္ဒကိုဆန့်ကျင်ကရုရှားစီကစစ်လက်နက်ပစ္စည်းတွေကိုဝယ်ယူခဲ့ပါတယ်ဒါပေမဲ့မြေတဲပင်လယ်ကနေပင်လယ်နက်စီဝင်ရောက်ဖို့ရုရှားအတွက်ရေးပါတဲ့ဘော့စဖိုရက်နဲ့ဒါဒင်နယ်ရေလမ်းတွေအတွင်းအပြစ်ကရက်စဲရေးနဲ့စစ်သည်မော်တွေဖြတ်တန်းခွင့်ကိုပိတ်ပင်ထားပါတယ်